빨리 타. 아, 소소 시시 소노 시시 시즌 하러 수업이야. 헤이. 피소가 프렌이요. 이게 중요하네. 아, 뭐야 레비야. 싸리 소소 시시 쓰이다니래. 소소 시시 피소네 싸라. 소래노? 마소 마소 대마. 니야마리 피소 비제마. 페이스북 퀸 셀리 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 수로비야 페이스북 아프렌드를 주의하오메 그날이 봐봐 우리 그날이 사사사사사 라이브 때만 어머니 베리 야 그날이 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 라이브 때내비 때내비 해 때내비 해 민글라바 할로 할로 누시래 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 아 저기 민글라바 때라이 민글라바 오케이 민글라바 Mali, kono mano mano ya jini mene breakfast ko je u pamo coffee li ne sa ni ba le shin. Ha, di ma chi lao. Okay. Ha, chue de de no, chue de de ma chi lao. Hok de, yan lan de ma chi lao. Ma chi lao. Ma chi lao. Mai de sme pon dan ya sa mai sa bi. Hok de. Namai le mai sa pe ya me, ka mau yi. ဟုတ်ကဲ့အာကိုတို့လေဒီနေ့မနေ့ဆိုလို့ရှိရင်လေကျုပ်လေးဆိုရင်လေကိုယ့်ရဲ့မောင်လေးအရင်ချစ်တာပြီအဲကျုပ်ဆိုလို့ရှိရင်လေဈေးရယ်ဈေးသွားပြီလို့ရှိရင်အဲ့ဒီကလေလက်လက်ဆက်ကျုပ်လေးကိုကျမတို့ဒီလိုအော်မာရေငါဝိလိုက်နေတယ်လို့ပဲကျုပ်ဒီလုံးစားဖို့ရေးကျုပ်ဘာလို့ချက်လက်ခံငါမာရေကျုပ်ကြော်ဒီလုံးစားဖို့ဝိလိုက်နေတယ်လို့ပဲမာရေကျုပ်ကြော်လေးဒီလုံးစားတော့အဆန်းလို့ပြီးတော့ live လွှင့်နေသေးတယ်မာရေဈေးသွားတာစနေစုံတော့မှာမဟုတ်ဘူးနော်ဟုတ်လားကျွန်တော်ဆွဲမယ်ဆွဲပြီးဆော့စီသွားရမယ်ပါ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 ဆိုပါဆိုဘယ်ဆိုလဲဘယ်ဆိုလဲဒီမှန်ပြောတန်းကားကိုငဲမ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 ဆိုတာဟိုဘက်တလန်းအငဲမ yes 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 နေနေတော့သူနဲ့ကနေရပြိုင်ဘက်ကလုံးကပြောထားတယ်အတန်းနဲ့ငါဓာတာတယ်မပတ်သက်ပါနဲ့လို့ပြောတယ်ပြောလို့မရဘူးလားမိုင်းရလေမိုင်းနဲ့စင်ပဲကျွန်တော်ဆော့ကိုမစီရတော့မစီရဘူးမစီရဘူးဟမ်အဲ့ဒီအငယ်မလေးငါရဲ့ Facebook account Facebook queen ဆိုတဲ့ Facebook ဘယင်မအလိုပဲသူကထပ်တူထားမြတ်အကောင့်ထပ်ပွက်လာတာဟမ်သူ့ကိုသူများပြောရသေးတယ်ဒီရက်ကွက်ထဲမှာဆယ်လီတဲ့ဟဲ့ဆယ်လီကနေ့ရက်မှ go in ဟာအကေဟာရှေခေခနာလီဟာလေရှေကျွန်တော်မနေ့စောစီနားထုတ်ကပေးအောင်မယ်ဘာလာလို့ပြန်ပြီလဲဘာပြောမလို့လဲခေရလေခေကိုချစ်တဲ့ကြောင့်နေပြောမလို့ခေအဲ့လိုမခါပါနဲ့မပြောနဲ့မပြောနဲ့ရှင်ကျွန်တော်မချစ်ဘူးခေရုံးပဲရတယ်ဟာခေအဲ့လိုမခါပါနဲ့ခုံနေတဲ့နှလုံးသားကြီးခုလုခုလုဖြစ်သွားပြီခေချစ်ကိုရဖို့ကိုခခရရခုံခုံမင်းနဲ့တောင်းခံနေရခေကအဲ့လိုခခကတိတိမလုပ်ပါနဲ့မိုက်တယ်ချစ်ဆက်ပြောနေရင်ကျွန်မခုံနဲ့ခုံကြီးရိုက်မိလေမယ်ခေရလေအဲ့လိုမလုပ်ပါနဲ့ခေကိုတကယ်ချစ်တာရှင်တကယ်ပြောနေရလားအော်ခေရခေကွာခိုင်နေကြပြီခေကခွာနေကိုကခွေးပြင်းနေအော်ဟုတ်ပါပြီဟုတ်ပါပြီရှင်ပြောနေစကားတွေအားလုံးကတကယ်အမှန်တွေပေါ့ဒါဆိုရင် yes ရင်ထဲမှာရှိတာတွေပေါ့ yes ဘယ်တော့မှမပြောင်းလဲပေါ့ no ဒါဆိုကျမတို့လူတွေလောလောနဲ့တော့မယုံတတ်ဘူးတက်လားဆိုတော့ဘာဖြစ်လို့လဲဆိုယောက်ျားတွေကပိုးဆိုးရဲ့ရှင်တစ်မျိုးခွေရတစ်မျိုးနဲ့လေတိတ်တော့မယုံရအောင်တစ်ချိန်ကျရင်ကျမပုံမှာပြောင်းလဲသွားရင်ကျမရဲ့ဘဝကြီးကမတွေးရဲစရာပဲကျမတယောက်လည်းကြံရမှာအဲ့တော့အဲ့တော့ကျမကတက်တေလိုအပ်တဲ့နောက်တစ်ချိန်အတွက်အဲ့တက်တေအတွက်ကျမဗီဒီယိုတစ်ခုရိုက်မယ်အဲ့ဒီဗီဒီယိုကိုရိုက်ခံမယ်ဆိုရင်ရှင်အချက်ကိုကျမလက်ခံပြီးစဉ်းစားပေးမယ်ခေးကြိုက်တယ်လို့ခေးကြိုက်တယ်လို့ဆိုင်မယ်နော်ဟာရလို့ဒါတစ်ခုတော့ရှိရဲ့ရောပလိုက်လူရင်းနားတဲ့အောင်လူလူလေးတော့ပြောပြီဟုတ်ဆိုရိုက်မယ်နော်ဟုတ်ဟုတ်โอเคကျွန်မမေးတော့ဒေချာဖြည့်ပေးပါဟုတ်ကဲ့ရှင်ခုနကပြောနေရတဲ့အားလုံးကအမှန်တရားတွေပဲလားရှင်ရင်ထဲမှာရှိတဲ့ဟာတွေကကျွန်တော်ဒီစကားတွေပြောဖို့အချိန်တော်တော်ယူပြီးကျွန်တော်ပြင်ဆင်ခဲ့ရတာပါကျွန်တော်ဘဝနဲ့ရင်ပြီးတော့အဆုံးဖြတ်ချက်ချခဲ့ရတာအခုပြောနေရတဲ့အကုန်လုံးကအမှန်တရားတွေပါရှင်ထဲမှာမရှင်းမဖြစ်ရတာတူတူလေးခင်ဗျာ။ဟဲ့တော့ပဲတော့ဆိုတော့နောက်တစ်ချိန်အတွက်တက်တရာတော့ဆိုတော့တော်တော်လုံလောက်နေပြီ။အဲ့ဆိုဂျေဆုပဲ။အားလုံးရပြီနော်။ရပြီရပြီရှင်နဲ့ကိုယ်နဲ့ I love you Noki. Shut the don't dream. ကျမကို Facebook ပေါ်တွင် like ရှင်ပြန်တိုက်ခိုက်နေတော့ Mac ကို EE Facebook accountFacebook ပြင်မနာမည်သည်အတူဖြစ်ပါကြောင်းသူဤမောင်အရင်မှဝန်ခံကြောင်းတတ်တည်ခံ
video file. ไปบ่าจุ๊กนะเฮ้นี่เนี่ยลงกันนี่ล่ะนี่มาบ่าอีเลยฉินย้ายแต่บัดตันนี่ฉินย้ายนี่ดอกโอ้โหมาอีเหรอฮ้าซี่ฮ้าซี่เนี่ยหัวอีเนี่ยไม่ฮ้าอีเนี่ยเลยอะหมูนี่หัวอีสุดาโอ้โหโหรีเนี่ยดูเลยโอ้สะหาเปียวโลชิ่นเนาะชิ่ๆไม่เปียวหูชิ่ๆไม่เปียวหูฉินย้ายนี่ล่ะฉินนี่ก็ย้ายนี่ดังอ่ะมาอีเหรอโหโลโลดีโลโลนี่เปียวไม่ได้ซะมาเนี่ยมาอีหัวผิดจริงผิดจริงนะบ่ไม่เอาผิดอ่ะมาดิบ
ါဘူး Facebook ကိုဒီပုံတင်စရာလားမင်းအားလားအားမကြီးရဲ့ပေါက်ခဲ့ပြောမယ်မိုင်းဒီပုံကိုလည်းကြည့်ရောဟမ်တော်တော်ဟိုင်းနေပြီအဲ့ပုံသွားတင်လို့ကလူကြီးဟားပုံမှာပေါ့ဟဲ့ဆိုဟဲ့ဟဲ့ဆိုဟဲ့ဒီလုတ်တွေအကုန်လုံးကလေနေယောက်ျားလေးနေလုံးရမှာလေနေလုံးရမှာနေမလုံးလို့ငါလုတ်ပေးနေရတာပေါ့အမကဟမ်နေအတွက်ပါပါတယ်ငါချင်းရိုက်နေဆိုတော့နေအတွက်ပါနေကကိုက်မှာဆိုလို့သိလားအဲ့ချင်းရိုက်တယ်ကျွန်တော်သိတယ်ချင်းရိုက်တဲ့ကိစ္စကိုသိတယ်မိုင်းပုံစံဘယ်လိုဖြစ်နေလဲဟာပုံစံမှာဖြစ်နေစွကျင်နေရှော့ပဲဘာဖြစ်လဲဘာဖြစ်လဲအခုလောက်ဝက်တာဘာဖြစ်လဲတအိမ်လုံးမှာရှိတဲ့ချင်းတွေအကုန်ကဘယ်လောက်မှအောင်းလို့အောင်းနေမှမသိဘူးအဲ့တော့အဲ့ဒီချင်းတွေထွက်လာအောင်ဟောချင်းတွေကိုက်ချင်လာအောင်ငါအရင်ဆုံးသူတို့မြှုပ်ဆွရတယ်လေအဲ့ငါရဲ့အသားလေးတွေပေါ်အောင်ဟောတလို့ဟောတလို့ဟောတလို့လောက်ကြသူတို့လာပြီးကိုက်တော့မယ်ဆိုမှငါတော့ဟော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 အဲ့တော့လိုချင်တာအာနင်းတိလာကိုင်းကိုင်းပါဗျာရှစ်ရှစ်ပါတော့ဘာလဲကိုင်းကကိုယ်ကိုကွတ်ဟမ်ဘာကိုကွတ်လဲကိုင်းကကိုယ်ကိုကောက်ဘာလို့ကောက်မှာလို့ဟောစိတ်ကောက်နေတာလားဟောစိတ်ညစ်တယ်ဘာလို့စိတ်ကောက်မှာရှိမှာကြမှာမကောက်လည်းပြီးရောဒီမှာကိုင်းဘာလဲကိုင်းတင်နေပို့ဆန်ကိုင်းက kiss ပေးနေတာရောတော့ကွန်းတိလာဟမ်ကိုင်းချူလက်ခံပါလားကိုင်းချစ်ချစ်ကိုကျွန်မလက်ခံမယ်ဟုတ်လားဟုတ်တယ်ကွင်းသာကွင်းချစ်ကိုလက်မခံလေကွင်းလက်မခံလို့ကွင်းရကွာသွားမှာတော့ကွာချစ်ချစ်ကွာရကွာမကွာနဲ့နဲ့ချင်သိတာဝင်ကွာလေရှင်တို့မောင်နှမနဲ့ကျွန်မတို့မောင်နှမတောင်းတော့ကိုယ်နဲ့မရတော့ဘူးပဲအာယိုပြေးလိုက်တာတလန်းစီမတူဘူးအာဟာဟာကွင်းရလေကွာကွင်းနဲ့ကွင်းနဲ့တောင်းတော့ကိုယ်မရတော့ဘူးပဲတောင်းရောက်လမ်းဆုံးမှာကွင်းစီကွင်းနဲ့ဆုံးပါသေးတယ်ဟာရှင်ကကျမနဲ့အသက်ရမ်းကွာလေ။အော်ကွင်းရယ်။ကွင်းနဲ့ကွင်းနဲ့ကွာတော့ကောင်းတာပေါ့။ကောင်းတာ။ကောင်းတော့သိချင်ကြိုက်ကြည့်ပါလား။ဟာကွင်းရောတာကျမရိုင်းလိုက်လား။မဟုတ်ဘူးလေ။အာကွင်းကကွင်းချစ်ကိုလက်ခံကြည့်ပါလား။ကြိုက်ကြည့်ပါလားလို့။ကွင်းမကြိုက်ရင်ကွင်းပြတ်သွားပြီမယ်လေ။အာရှင်နောင်နေတော့။ရောအလာပဲမလေးမလေးအောင်ဩစရာညံ့ညာနေတော့လေ။ဟာအော်လိုက်တာ။ကျမရှင်ကျမအလိုလိုအယူမျိုးဖြစ်နေပေါ့။ Yes.ကျွန်တော်အရင်ချက်မြေပေါ့ yes ရှင်ကျွန်တော်ချက်မြေရေးတိတ်ပါပေါ့ yes ဟုတ်ပြီလိုက်တော့အာနိုးပါကွင်းရတာလေကောင်းပြီကောင်းပြီကောင်းပြီရှင်ကျွန်မချက်ကိုရဖို့ကြာနီလန်တစ်ခုတော့ရှိရဲ့အဲ့နီလန်ရှင်လောက်ပါလား yes လောက်မယ်ဆိုလို့ရှင်ရှင်မရဲ့ official password ကျွန်မလိုချင်တယ်ရှင်ကျွန်မအဲ့ဒါကိုရအောင်ယူပေးနိုင်မယ်ဆိုလို့ရှင်ရှင်ရဲ့ request အချစ် request လေးကျွန်မ accept လုပ်ပေးလို့ရsorry ဟယ်လိုရစီရမယ်ရစီရမယ်ကွင်းလို့ခြင်းနဲ့ password ကိုကွင်းရအောင်ကြိုင်ပေးမယ်ဟုတ်ပြီလားခက်ပါရင်ကွင်းမကောင်းနေတယ်ဘာမှမသိဘူးမကောင်းလူလုံးမပြောမျက်လုံးမြန်လည်းအာမျက်လုံးလည်းမပြီးဘူးကြည့်ဒီအက်ထားတာကိုအဆက်လုပ်လိုက်တော့အစောရှိပါသေးတယ်အင်ဂူလီဖြစ်နေမယ်နဲ့တော့ okay အင်ဂူလီလားမအင်ဂူလီလားဆိုတော့အကောင့်ကိုအဆိုင်လုပ်ကြည့်လိုက်အမှန်ကန်အောင်ပြီဆိုရင်တော့အောင်းပါတော့အောင်းအောင်းအောင်းလေဒီရောက်တာအချစ်အကလေးမခိုးအောင်ကြောင်းဟမ်ဒီတော့လောဂင်ဝင်ပြရစီအောင်ခဏကြောင်းအချစ်မရှိဘူးအဖြစ်ပြီးတော့ဟိုကားလေးဝင်ခဏနေတော့မှရှိရအောင်မောင်းဟာไอ้เนี่ยจะดูยาวกว่าเอ๊ะไม่ไหวอ่ะก็เอาสมอราซะโลชิอ่ะชิจมาจะสู้กันไปอยู่แค่เพียงเนี่ยสู้อ่ะมามาแล้วสิอ่ะโลชิงอ่ะจมากระดิ่งใจชิอ่ะ
ရှင်ရဲ့ achieve request ကို accept လုပ်ပါအောင်ပါ accept လုပ်ပြီ ice ဘာလို့အော် ice ဆိုလို့အချောက်တင်ပြီးတော့အထင်မလွဲနဲ့နော်ဘာလို့လဲဆိုတော့ကိုကရှိမှာအရင်တောက်ချောက်ပြောလာတော့အေးဝမ်းသာတဲ့အာမီတွေကိုစကလုံးလိုက်ရတာနောက်ဆုံး ice ဖြစ်သွားအော်အဲ့ဒါတော့လိုက်ရတယ်ပေါ့ ice ဘာမှမသိပါဘူးမောင်းမောင်းပါပဲ by the way ရှင်ဘာဖြစ်လို့လဲစကားပြောလို့ရှင်အခေယာကို CV လိုက်ပြောတာလေဟာကိုကအခေယာကိုဘာလို့အတွဲလိုက်ပြောလဲဆိုတော့ကို့စကားကိုလူတွေစိတ်ဝင်စားသိခြင်းနဲ့အာလုံးစိတ်သိခြင်းလို့ကိုထွင်ထားတာလေကိုအဲ့လိုမှသူတို့အာရုံမဆိုင်လို့ရှိရင်ကို့စကားသူတို့အတင်းမဲ့ပေါ့။ဟဲ့ဟဲ့ကိုတွင်ကကို့အလုံးကို့အလုံး